เจตสุรเช่นเอกมหาปณฑิตโมกุสยารอพญาจีอมราปุราမျိုးมิงลาจิตตาธรรมยงจีบ่ตวินเนยโกลา 60 ဥပ္ပဇ္ဇေတုဟာနိယုဇန်တိတေဇံဥပါသမောသူခောဆိုတာဇာမင်းကဘုရားပရိနိဗ္ဗာန်စံလို့ရွတ်တဲ့ကာထာအဲ့ဒါဓမ္မတွေကိုဘာဂတာပါဠိနဲ့လို့မသိမှဆိုတဲ့ဘယ်အလုအဆနဲ့အလုအဆုံးပြတဲ့ကာထာလို့မှတ်ပါဘာပြပါလိမ့်ဘုရားပါဘုရားဒါဖြင့်ဓမ္မတွေကိုဥပ္ပဒနာညာမဉ္ဇဏ်ပြပါပဲ วิปัสสนาญาณเนี่ยแม่นญาณกูไปแจกมาเพียงนี่တော့อ๋อတော့อนุตมะฤทธิ์ตั้วมาเนี่ยดีกาธาญาติดีกาธาท่านลุกๆว่าเลยရှင်းရှင်းโดยที่หลวยกิติตัญยอมมาเว้ยสู่ดาโกพระฤาธรรมฤาก็มัดทับกูครับครับแค่นั้นเพียงเปล่าจักว่าสู่ทุกข์ราก็อนิจจวตตังคาระ သင်္ခါရဝတ္တစင်စစ်ဧကမှန်ပြောအောင်ဖြင့်သင်္ခါရမနုဿန္တနဲ့ပေါ်တဲ့ဘုမပေါ်လာတဲ့တရားတွေဒီအနိစ္စပြတ်ပါကြီးပဲမှန်ပါဗျာမနုဿန္တပေါ်လာမဲ့တရားဥပ္ပေပါတဲ့ပြတ်ပါဗျာဒါဖြင့်ဒကာဓမ္မတွေကညာနေနဲ့စောင့်ပြီးကာလပေါ်လာကြည့်နေဖို့ရည်ကြီး ญาณนี้ได้สร้างไปปอราจิตนี่တော့ปอเรเตียรี่วัฏฏะเอกันเตนะสินเสียอาภิสินจิตตกว่าได้อนิจจสุลั้นทุ่งนี่แหละครับปอเรเตียรี่เป็นลั้นทุ่งนี่ครับเอ้อพระองค์ก็ไม่มาซื้อติงการะมนุษย์ตันนาในกุมะปอราได้เตียรี่วัฏฏะสินจิตอนิจจฉิบี้ตัจจะเลยกูอี ဩဒသနာမှာဖြင့်ပရမဘောလာလာဖြစ်ပြီးပြတ်မှာပဲဖြစ်ပြီးပြတ်မှာပဲဆိုပြီးတရားဓမ္မတွေကစောင့်ကြည့်နေဖို့ရည်ကြည့်တယ်တရားဓမ္မတွေရည်ကြည့်တာဘာပါလဲစောင့်ကြည့်ဖို့ဩဝိပဿနာလို့ဆိုတာဘာပါလဲမတော်လို့အောင်းနေတယ်တရားဓမ္မတွေညာနဲ့စောင့်ကြည့်ဖို့ပဲဝိပဿနာလို့ဆိုတာညာနဲ့စောင့်ပြီးတရားဓမ္မတွေခန္ဓာကြည့်ပါတဲ့တခြားလည်းမကြည့်နဲ့နော်ခန္ဓာကြည့်ဆိုတော့ဝေဒနာကြည့်တဲ
သေးသေးရှားရှားပြောမယ်စင်စစ်အပြင်ဝါတဲ့အနိစ္စပါပဲဖြစ်ပေါ်လာတဲ့တရားကသင်္ခါရသူဆုံးသွားတဲ့အခါကျတော့အနိစ္စဒါပြန်အနိစ္စဝတ္တသင်္ခါရဘောကြရတကယ်ကြောပါပဲအဲကိုရာဝိလကဒါဖြစ်နေတော့ဩယုတ်ကံနာမှာဒီဥစ္စာပဲရှိတယ်ဆိုတာကိုတရားကလည်းယုတ်ဘုရားကလည်းရှင်းရှင်းခံမှာဟောပြီးဒီကလာထားတော့ဒီဥစ္စာကရှင်းဘိန်းကဥပါဒနာညာပြတယ်နောက်ဘိန်းကနိဗ္ဗာန်ပြတယ်ရှင်းဘိန်းကနောက်ဘိန်းကနိဗ္ဗာန်ပြမယ်လို့ဆိုတော့ဘုန်းကြီးတရားဓမ္မတွေဟောဥပါဒနာအလုပ်ဆိုတာတခြားကအောင်းနေနေတာပဲရှင်းဘိန်းကအနိစ္စနဲ့သင်္ခါရသင်္ခါရနဲ့အနိစ္စတို့မြန်ကြည့်ဖို့ပဲသင်္ခါရနဲ့အနိစ္စမြန်ကြည့်ပါဗျာဒါဖြင့်ဒီလောက်ကိုနေရကြပါဗျာနေရကြပြီဥမာတရားဓမ္မတွေကိုယ်လည်းမောင်းလေးကိုပဲဟုတ်လားလက်သေးလေးနဲ့နည်းနည်းချင်းညဘယ်ပဲလည်းမောင်းလေးတန်းပြီးတကားကအညာပဲလက်သေးလေးနဲ့ချက်လိုက်တာပေါ့ဗျာချက်လိုက်တဲ့အခါကျတော့ဟောဒီပေါ်လာတာလေးပါခေါ်ကြပေါ်လာတဲ့တရားလေးရတယ်ပါပါပါအင်းဒီကသေးပေါ်လာတဲ့တရားသင်္ခါရတရားဟုတ်ပါပါဒီဖုဒ္ဓသာယုံဆိုတဲ့ဒီလက်သေးနဲ့မရှိဘဲနဲ့ပေါ်ပါအပြင်လက်သေးပြုပြင်လို့ပေါ်လာတဲ့ဝေဒနာသင်္ခါရပါပါလက်သေးပြုပြင်လို့ပေါ်လာတဲ့ဝေဒနာပါပါဓမ္မထိုက်တော့ဩပြုပြင်လို့ပေါ်လာတာသင်္ခါရတရားကျိုးပဲနဲ့မှောက်ပြုပြန်လို့ပေါ်လာတာသင်္ခါရဆိုတော့ခမည်းတော်တရားဓမ္မတွေမှာလဲခန္ဓာကိုယ်ထဲမှာခုလိုအဲလေတိလိုလေကပြုပြန်လို့ပေါ်လာတဲ့အေးတဲ့ဝေဒနာနေကပြုပြန်လို့ပေါ်လာတဲ့ကုတဲ့ဝေဒနာကုပေါ်မှာပေါ်လာတာလေးတွေပေါ့ဗျာအဲ့ဒါလေးတွေဟာပြုပြန်လို့ပေါ်လာသောကြောင့်သူသင်္ခါရလို့မှတ်လာဘာကြပြုပြန်လို့ပေါ်လာတော့ကြဒီနေ့တရားသူကြီးစိတ်ပါရဂါဓမ္မတို့အသူကြီးစိတ်ကြပါလူတရားကိုနည်းရဆက်ပြောတယ်လို့ဖတ်ရမယ်နော်အဲဒီကတိကပါစဉ်းစားမှုမှာလည်းကစဉ်းစားမှုလက်သေးရင်သောဖုဒ္ဓဘာယုံဆိုတဲ့တရားနဲ့မချိခဲ့လို့ရှင်သူမမပြုပြင်ဝေဒနာသင်္ခါရပေါ်ပါဒါဖြင့်ပေါ်လာတဲ့ရတာလေးဖြစ်ဖြစ်ဒဂရမတို့နာရာလေးဖြစ်ဖြစ်တဲ့သဘာတရားလို့ခေါ်ကြဟိုအလုံးလုံးပေါ်လာတဲ့ဒဂရမတို့ပြုပြင်လာရေးပေါ်လာတယ်အဲနေကပြုပြင်ပြုပြင်လေးကပြုပြင်ပြုပြင်ခொနဲ့ကပြောတဲ့ခொတ်ကဘာယံဆိုတဲ့လက်သေးတွေကပဲပြုပြင်ပြုပြင်အစားကပြုပြင်ပြုပြင်အစားကြောင့်လည်းဝန်းနာလာတာရှိသားဘူးဒါကြောင့်အာဟာရကပြုပြင်တဲ့သင်္ခါရဘုရားနေပူကြောင့်ဖြစ်လာတဲ့ခန္ဓာကိုယ်ရဲ့စက်တယ်ဆိုတာကြီးကြတော့ဥရုကပြုပြင်တဲ့သင်္ခါရဆိုတော့ခန္ဓာကိုယ်ထဲမှာကဘာတွေများစုပုံနေတယ်လို့မေးလိုက်တဲ့အခါသင်္ခါရတွေစုပုံနေတယ်ဘယ်လိုမှတ်ကြလဲဘုရားတရားဓမ္မသင်္ခါရတွေစုပုံနေတယ်လို့သိလိုက်တာဒီကားလို့ဆိုလို့ရှိရင်မနေ့ကပြောတဲ့တရားနဲ့တစ်ဆက်တည်းသာမှာဘုရားယောက်ျားမင်းမကြီးအပြုတ်ကိုစုနေတာတွေကတော့စုနေတာတွေကတော့ပြန်ဘာမှမတွေးကြနဲ့ဒကာဓမ္မတွေသူများပြည့်ပြန်ထားလို့ပေါ်နေတဲ့သင်္ခါရတွေပဲသူများပြည့်ပြန်လို့ပေါ်နေတဲ့ရှင်းဥပမာနေသီးလေးဆရာကိုဆင်းလိုက်တယ်စက်တဲ့ဝေဒနာလေးပေါ်တယ်နေသီးကပြည့်ပြန်လို့ပေါ်လာတယ်ရေးလေးတောက်လိုက်တဲ့ဆရာဘုမအေးဆိုတော့သွားလေးတွေကျန်သွားတယ်ရည်ရည်ဥသောတရားကပြည့်ပြင်လိုက်ပေါ်လာတဲ့ကျင်းတဲ့ဝေဒနာစက်တဲ့ဝေဒနာမလားဘူးအဲ့ဒါတွေဝေဒနာခန္ဓာကိုဗျာဒီဝေဒနာခန္ဓာတွေကိုဗာတရားလို့ခေါ်ကြအာဒါဖြင့်ဓရမတို့သင်္ခါရတရားတွေစုနေတာကိုယောက်ျားမင်းမဆိုပေါင်းပြီးတော့ခေါ်လိုက်ရှင်ရတာဗာရီစုသင်္ခါရတရားတွေစုနေတယ်ဆိုတာဒကာစစ်တို့ဥပမာတို့ခန္ဓာကိုယ်တို့မှာဘာမှမရှိဘူး
သင်္ခါရအစုပဲရှိပါရမီရှိသင်္ခါရအစုပဲရှိတယ်ဆိုတာမှတ်သားလိုက်တော့မှာဩဒါပါလို့တပါလေးလို့ဆရာဘုန်းကြီးဘယ်နဲ့ကြသေးသေးရှားရှားဟောနေပါလိမ့်တော့ဆိုတော့ဩယောက်ျားမင်းမငိုကမရှိတာပေါ်ပြောနေတာဘယ်လိုဆိုရဒါပြန်ပါရီရှိလို့ယောက်ျားမင်းကမရှိဘူးယောက်ျားမင်းကစုပေါင်းပြီးခေါ်တဲ့ပညာရှိတဲ့ပရမတ်ကတော့သင်္ခါရရှိတဲ့ပရမတ်ကသင်္ခါရလို့မှတ်ထားလိုက်ကြ။ဒါဖြင့်သင်္ခါရသင်္ခါရတရားတို့သည်ဆိုတော့ဩဒုက္ခန္တကြီးဆိုနေတာပါ။ဘာဆိုနေ။ဒီကန္တကြီးဆိုနေ။ဒီကန္တကြီးဆိုနေတဲ့ဓမ္မတို့ညာခန္ဓာလဲလိုက်ကြ။အင်းသင်္ခါရသင်္ခါရတရားတို့သည်လို့ဘုရားကပဲဟောဆရာဘုန်းကြီးကပဲဘုရားဤတရားယူဟောဟောအင်းဒါဘုရုဆိုနေတာပါလေဒီခန္ဓာကြီးဆိုဘုရားကလည်းခန္ဓာကြီးဆိုနေတာရှင်းမလားဝတ္တစင်ရိကမှန်ပြောရမှာဖြင့်တဲ့ဘုရားကငါမှန်ပြောရမှာဖြင့်ဘွာတဲ့အနိစ္စလမ်းဆုံးကြဟောမင်းတို့ပေါ်လာတဲ့သင်္ခါရတွေဆင်းရဲပဲလားဆုံးလို့ဟောတာဖြင့်တရားဓမ္မတွေကံကညာလဲလိုက်တဲ့အခါကျတော့သင်္ခါရတွေ့လိုက်အနိစ္စတွေ့လိုက်ဒါပဲရှိဘယ်ပြန်ပါရှိသေးဘာရင်းများတွေ့ကြရုပ်လည်းမတွေ့နာမ်လည်းမတွေ့ဘူးတကယ်သိဘာရင်းများတွေ့ကြည့်ပါဠိတော်ကကြိုက်ပါဘူးအနိစ္စဝတ္တသင်္ခါရသံယုတ်ပါဠိတော်နော်သံယုတ်ပါဠိတော်မှာကြားရဘုရားပြင်းဒီမှာစံတော့ဘုရားပြင်းဒီမှာစံတာမဟုတ်ပါဘူးသင်္ခါရတရားအနိစ္စလမ်းဆုံးတာပါလောကပြောတော့ပြင်းဒီမှာစံတယ်လို့ပြောကြတာပါပဲရှင်ရတာဖြင့်သင်္ခါရတွေအနိစ္စလမ်းဆုံးကြတာပါကြွယ်ရှင်းပါရှင်းပါဘူးသင်္ခါရတရားတွေဟာဒါဖြင့်ခင်ဗျားတို့ဘာဖြစ်ခြင်းတယ်ဆိုတာသင်္ခါရပေါ်ကျင်လာဆိုတာတပည့်တော်လူဖြစ်ခြင်းလာတဲ့တရားဆိုတာဘာပေါ်ကျင်လာနတ်ဖြစ်ခြင်းလာတယ်ဆိုတာဟောခင်ဗျားတို့အနိစ္စဆိုတဲ့ဥစ္စာခင်ဗျားတို့သင်္ခါရပေါ်ခြင်းခင်ဗျားတို့သိခြင်းသေးလို့ဘောအနိစ္စရောက်ခြင်းသေးလို့ဘောဒီပြန်ပါပြရရရှိတယ်ဟောဒီတော့အိဋ္ဌဝရသင်္ခါရကိုအခု15မိနစ်လောက်ပြောလိုက်တော့ဟိုသူလူဖြစ်ခြင်းနတ်ဖြစ်ခြင်းပေးလူတံပြီလူဖြစ်ခြင်းနတ်ဖြစ်ခြင်းကပေါ်ခြင်းတာကိုပေါ်ခြင်းသိဥမှာပဲပေါ်ခြင်းဖြင့်သိဥမှာပဲဆိုတဲ့ဥစ္စာကဒကာကျော်ချူးထင်ရှားဒကာဓမ္မလည်းချူးမထင်ရှားဘူးလားဟောဒါကြောင့်ဘုန်းကြီးတို့ဆရာကောင်းသမားကောင်းတွေကအဲဒါကတည်းကဥမာရင်တို့ဒါကကျွေးတို့ဘာမှမဖြစ်ခြင်းနဲ့တော့လို့သတိပေးလိုက်တယ်များရိပ်ပြီးတော့တိတ်ကောင်းဘာမှမဖြစ်ခြင်းရပါနဲ့လို့သတိပေးလိုက်ဟောဆွေးနေပါလေဝါသင်္ခါရမဖြစ်ခြင်းနဲ့တပည့်ကြဘာဆွေးမဟုတ်ဘူးတဲ့သင်္ခါရဖြစ်ခြင်းရင်ခင်ဗျားတို့အနိစ္စလမ်းဆုံးနေတယ်ဒီအနိစ္စဆွေးရင်တဘောကြဒါပြန်ဒကာဓမ္မတွေဒီစကားရှင်းရှင်းလေးပတ်ပေါ်ဥမာရနော်ဟမ်ခင်ဗျားတို့လူဖြစ်ခြင်းနဲ့ဆိုတော့သင်္ခါရဖြစ်ခြင်းနတ်ဖြစ်ခြင်းနဲ့ဆိုတော့ဓမ္မဖြစ်ခြင်းနဲ့ဒီသားတွေဒီနေ့နဲ့မခွဲပဲဖြစ်ခြင်းတယ်ဘောမဖြစ်ခြင်းကြပါနဲ့လို့ဆရာဘုန်းကြီးကတော့ဘုရားကရောကန့်ွက်တယ်ဒီလိုဘာကြောင့်ကံွက်တယ်ရှင်တို့မင်းတို့မြေကြရိမ့်မယ်မင်းတို့မြေကြရိမ့်မယ်အိဋ္ဌရောက်တော့မင်းတို့မြေကြရိမ့်မယ်တပည့်ကြအိဋ္ဌရောက်တော့မြေကြရပါဘူးအဲမြေကြရမှာဆိုရင်မဖြစ်ချင်မှမပြတ်ပါဘူးဖြစ်ခြင်းတကားသိတပည့်ပါကြဒါဖြင့်အားလုံးတရားဓမ္မတွေဘာလူလူဘာတဏ္ဍမ
ဘာပေပေပါကံကံအဲသင်္ခါရတွေချုပ်ရရောက်ပါလို့ဟုတ်ပါဘူးသင်္ခါရစက်သိင်းရသင်္ခါရစက်သိင်းရရောက်ပါပါလေဆိုတော့သင်္ခါရစက်သိင်းလို့ရှင်းပြန်အသင်္ခါရဖြစ်ရအသင်္ခါရနိဗ္ဗာန်ရောက်ပါရောက်ပါဘူးဒါကြောင့်တရားဓမ္မတွေကသင်္ခါရကိုမလိုချင်ပါနဲ့အသင်္ခါရကိုရမည်ပါသင်္ခါရကိုအသင်္ခါရကိုဒါဖြင့်အာရုံတရားဓမ္မတွေကပြင်နေတာကသူကအဖြစ်ကမြင်ကြိုက်နေတာဟုတ်ပြအဖြစ်နောက်ကအနိစ္စဆိုတဲ့သင်အနိစ္စလိုက်လာတယ်ဆိုတာဒကာကျော်တို့ကနင်းနေမှမစင်စားတော့ဒီတွန်းဒီကွန်းကြောင့်နတ်ဖြစ်ခြင်းတယ်လို့ဆိုတော့နတ်ဖြစ်ခြင်းတယ်နတ်ဖြစ်ပါပြီဆိုတော့ဖြစ်ပေါ်လာတာကဒကာသက်ကပါဆိုပြီဒါဖြင့်နတ်ပြည့်ခြင်းနတ်ပြည့်တရားမှာမြမပြည့်ခြင်းမြမပြည့်တရားဩခွေးရတရားဓမ္မတွေမသိသေးတော့လေသူများပါကလမ်းဆုံးပြီးမင်းနတ်ဖြစ်မကောင်းဘူးလားမှန်ပါပါဘုရားမင်းမြမပြည့်မကောင်းဘူးလားမှန်ပါပါအဲ့တော့မင်းမြမပြည့်ဆုတောင်းနတ်ပြည့်ဆုတောင်းလို့ဆိုတော့ပြောတဲ့ပုဂ္ဂိုလ်လေပြောရပါလေခင်ဗျားတို့ကလည်းရောင်ပြီးလိုက်ရပါပဲမှန်ပါပါဆိုရဲမဆိုရဲမှန်ပါပါသူတို့ကဘာလို့ဖြေခိုင်းတာလဲမေးတာသင်္ခါရဖြေခိုင်းဘာလို့ဆူတောင်းခိုင်းတာလဲဒါကခင်ဗျားတို့ရဲ့ရည်ကအနိစ္စဝတ္တသင်္ခါရသင်္ခါရပြည့်ပြည့်လို့ပေါ်လာတဲ့သင်္ခါရတရားဝတ္တစင်စေအနိစ္စပြည့်ကြကုန်ပြီဒါဖြင့်ခင်ဗျားတို့အပြည့်ဆူတောင်းယူခဲ့ဆိုရင်တောင်းမှာမဟုတ်သင်္ခါရဆူတောင်းယူခဲ့ဆိုရင်တောင်းမှာအပြည့်ဆူတောင်းယူပါဆိုတော့တောင်းအပြည့်ရည်ရံပြက်ကဖြစ်ပါဘူး။အဲ့ဒါကြောင့်လည်းဖြဲ့ပြီးကာလခင်ဗျားတို့ကလည်းမစင်စား။ကောင်းကြောင်လုပ်တဲ့ပုဂ္ဂိုလ်လည်းမပြောတော့ဘူး။ခင်ဗျားတို့အစလေးပြထားပြီးကာလ။တရားဓမ္မတို့အဆုံးမပြတဲ့တွေ့ခင်ဗျားတို့စွတ်တော့ကိုချိုးနေရ။မှန်ပါဘူး။ကိုချိုးနေဘူးလား။မှန်ပါဘူး။သူကဘာပြတာ?အစလေးပြ။အစလေးပြထားတာဒီစလေးကဒီတိုင်းနဲ့မှလားပြောင်းမှာပြောင်းပါဘူးအဲ့ဒါခင်ဗျားတို့ဒီလိုဆုတောင်းတဲ့ပုဂ္ဂိုလ်ကဘာနဲ့တူကြုံလို့မျိုးဖို့လိုလားလိုပါဘူးခင်ဗျာတကယ်ကျမလိုလားလိုပါဘူးသင်္တုံးသွားတော့သင်္တုံးဆက်လာတွေ့သွေးပြီကလားဥလာကပြားရည်သုတ်တာမှန်ပါဘူးဟုတ်ပြားရည်လေအေးမင်းအရသာရှိတယ်ဆိုပြီးလူမိုက်ကသွားရက်မယ်ကျူရာနဲ့ရှားပြတ်တာနဲ့ဟာကဒကာစီဘသူကနဲ့နာမဲ့ခြင်းတော့အဲခင်ဗျားတို့ကကျူရာကမြင်တယ်ရှားပြတ်မှမမြင်ဘူးကျူပါဆိုပါကျူရာကမြင်တယ်အဲခင်ဗျားတို့ဘာဖြစ်ခြင်းညာဖြစ်ခြင်းဆိုတော့ဖြစ်ခြင်းဟာကျူရာကမြင်တယ်အနိစ္စကိုမမြင်ပါဘူး။ရှားပြတ်တာနဲ့တူတဲ့အနိစ္စမမြင်ဘူး။အဲဒီမှာခင်ဗျားတို့တက္ကံနေရာလုံးကိုယူနေကြတာ။သင်္ခါရကိုကြိုက်လို့အနိစ္စကိုခင်ဗျားတို့မမြင်ပဲနဲ့နောက်ဆုံးလေးကျတော့မတွေ့ကြင်မင်းနဲ့တွေ့ရ။တွေ့ရပါဘူး။မနဲ့နာဘူးလား။မနဲ့နာပါဘူး။အဲဒါဖြင့်လောကီဥမာနဲ့ရှင်းအောင်ပြောကြပါစို့ဆိုတော့ဒကာကျော်ကြီး။ဒကာကျော်လူကျော်ကြီးလုပ်နေတယ်ထားတော့။မှန်ပါပါဘူး။လူကြီးကလုံနေမယ်ဆိုတကယ်ကျေဘုရင်နဲ့ခွဲကြရမယ်ရှိသေးတယ်မေးတော့ကားနဲ့ခွဲကြရမရှိပါဘူးဗျာသမီးနဲ့ခွဲကြရမရှိပါဘူးဗျာညီနဲ့ခွဲကြရမရှိပါဘူးဗျာကျောင်းမနဲ့ခွဲကြရမရှိပါဘူးဗျာအခုတော့ဘယ်နဲ့ပြင်းနေရောဆိုတော့ပြင်းမှုပြီလို့ရှိတဲ့တွေ့ပြင်းမှုတွေ့ရတယ်မရှိပါဘူးဗျာနောက်ဆုံးမိတ်တည်းကားနဲ့လည်းခွဲရမခွဲရပါဘူးသမီးနဲ့ခွဲရပါဘူးဗျာအင်းကောင်းမနဲ့ခွဲရကိုယ်တင်ကြရတယ်ရှိတဲ့ပုဂ္ဂိုလ်အနိစ္စခွဲခန်းတော့မရပါဘူး။ညံလို့ရပါဘူး။အဲ့ဒါခင်ဗျားတို့ကသင်္ခါရကြိုက်နေလို့အနိစ္စမြေကြီးဟာအလိုလိုပေါ်လာတယ်။သင်္ခါရကြိုက်ရင်အနိစ္စမြေကြီးရ။အဲ့ဒါခင်ဗျားတို့ဒီနှံတော်တော်မှာရှိတဲ့တရားရည်လေးဥပါဒံတို့ရင့်နေတာနဲ့ပဲတရားရည်ခြူတာလေးသင်္ခါရမြင်တာနဲ့ရှားပြတ်တဲ့အနိစ္စကမသက်သာသက်တာလေးရဲ့သက်ပါပါဘုရားရှင်းရပါပါဘုရားဒါကြောင့်ဘုရားသခင်ကိုရမကြီးကသင်္ခါရနယ်ကလွတ်မှာမင်းတို့ချမ်းသာမယ်သက်ပါပါဘုရား
ပေါ်ကျင်တာဖြစ်ကျင်တာမင်းတို့လွတ်မှာအဋ္ဌင်္ဂဒဆိုတဲ့နိဗ္ဗာန်မပြည့်ပြင်းမင်းနဲ့တည်တဲ့နိဗ္ဗာန်ရမယ်လို့ပြောတာခင်ဗျားတို့ကသင်္ခါရရေကြီးဆူတောင်းယူနေတော့သဘောကျသင်္ခါရရေကြီးဆူတောင်းယူနေတော့အနိစ္စနဲ့ဒီပမေ့ကျသဘောကျဘာနဲ့မေ့ကျဘုရားဆူတောင်းလို့တော့ရှင်းမှပြရလေတဏှာပေါ်မှာရှိတဲ့ကြားရည်ရမိတယ်နဲ့ရှားပြတ်တဲ့ဒုက္ခနဲ့လမ်းဆုံးပါချိုးတာကနည်းနည်းရှားပြတ်တာကနာရနာရက်ကပြင်းတာဘလို့ဆိုတော့ပေါ်ကြကဲခုဒကာစိတ်တွေလည်းအိမ်အောင်ပြုအဲဒကာစိတ်တွေလည်းအိမ်အောင်ပြုတော့အင်းချိုးတာနဲ့ပူဆူတော့ကမြေကြီးကြတယ်နဲ့ဒကာကျော်ဘုရားကမြန်းအဲ့ဒါနဲ့ကိုယ်ကဘာကြက်နေလို့ပါလဲရှိမှတော်မယ်ဆိုတော့သင်္ခါရကြက်ပြီ။ရှိမှတော်မယ်ဆိုတော့သင်္ခါရကြက်ပြီလို့ယခုကမှဘာမျက်တွေတွေ့တယ်လို့ဆိုတော့ယင်ထူရတာမေ့ကြရတာဟုတ်လား။စိုးရင်ရတာဒါရီဘက်ကများတော့မျက်ထွက်တယ်။မျက်ထွက်တော့အဲ့ဒီယင်ထူစိုးရင်တွေကပြိဿသမုပ္ပါတန်းလိုက်တော့ဒုက္ခပရိဒုဝဒုက္ခသောမနသဥပါယသအဝိဇ္ဇသင်္ခါရဆိုပြီးသင်္ခါရတန်လျက်ခီးတယ်ဖြစ်တန်လျာခီးတဲ့ဖြစ်ခြင်းတို့ဖြစ်ရတာလားလို့မေးတော့ဒကာဓမ္မတို့ဘာသဘောကြမိလို့ပါလဲတန်ခါရသဘောကြမိတာအနိစ္စနဲ့ကဖွဲ့လို့ရသေးရဲ့မရတော့ဒကာစိတ်တို့ကလည်းညာကမပါတော့သောကပရိဒီဝဒုက္ခဒေါမနသာရီကငြိမ့်သေးတယ်မငြိမ့်တော့နောက်ဘဝပရိစ္ဆေသမုပ္ပါကြီးနဲ့မကြုံပါဘူးနောက်ဘဝခန္ဓာရင်းမရဘူးအဲ့ဒါဘာဘောကြမိတဲ့အစဘာဘောကြမိလို့ပါလိမ့်တခါကျသင်္ခါရနှိမ့်ဆက်တာပေါ်လာအာရုံရာဓမ္မလေးညာနာနဲ့ထောက်စားဟုတ်သူသင်္ခါရနှိမ့်ဆက်လို့နေထွက်ရတာပါဘယ်လိုဆိုကြအများကလည်းဘာဘောကြသင်္ခါရဆိုတာအသက်ပေါ်မှုအသက်တွင်းမှုသဘောကျအသက်ပေါ်မှုအသက်တွင်းမှုကိုသဘောကျတဲ့တွေ့နောက်ဆုံးလေအသက်ပေါ်ရင်အသက်ပြတ်တာပြတ်တာတကားစိတ်တို့ကဒီတိုင်းနေလို့ဖြစ်သလားတော့စိတ်သောကဗျာပါဒတွေများရတယ်အင်းဘာလန်းဆုံးသွားလို့ပါလေဘယ်နဲ့ကြောင့်ခင်ဗျားတို့နှိစ္စလန်းလို့ကြီးရတွေ့ရပါလေဒါဖြင့်ခင်ဗျားတို့အသင်္ကာရနေတဲ့ကိုယ်မထွက်ခြင်းလို့အသင်္ကာရနေလဲဝေးအနိစ္စနဲ့တော့နိစ္စပါပါတွားပြီကိုခန္ဓာပါပါအတ္တငါဆိုတဲ့တရားနဲ့တော့အနိစ္စနဲ့တော့နိစ္စပါပါဒါပြန်မျက်ရည်နဲ့တာနိရနိဗ္ဗာန်နဲ့ဝေးဘယ်နဲ့ဆိုကြမျက်ရည်နဲ့ပါပါအဘိကမရဖြစ်ချက်ကဆိုးလိုက်ပါပါမျက်ရည်နဲ့တော့နိဗ္ဗာန်နဲ့ဝေးပါပါအာတွားပြီတခါကျွတ်တွားပြီတွားပြီဒါဘာသဘောကြမိတာလဲဆိုတော့ကောင်းရင်နေဘာသဘောကြအဲဒုရဒုနေရကောင်းတော်တို့နတ်ပြေရကောင်းတော်တို့ပြမပြေရကောင်းတို့သားလေးကောင်းရလားကောင်းတော်တို့သမီးလေးကောင်းရလားကောင်းတော်တို့ဆိုတော့သင်္ကာရသဘောကြလိုက်တာဘာရည်မြတ်ထွက်ကြလို့ရည်မြတ်ထွက်ရည်ကြည့်လားအဋ္ဌင်္ဂဒနိဗ္ဗာန်နဲ့တော့ဒီကကျင်းဒီနေ့တရားပေါ့ကလားဘာသဘောကြမိသင်္ခါရသဘောကြမိတော့ဘာမျက်ထွက်ကြတယ်ဟုတ်လားမျက်ရည်တော့အမျက်မလို့ကျမနော်ဗျာရင်းပြီလားအခုဒီကရမတွေကအားလုံးကအသေးသေးကုမျက်ရည်လေးနဲ့ကိုနေကြရဲ့အင်းဘာသဘောကြလို့မျက်ရည်အမျက်ထွက်နေကြပါလိမ့်အင်းဒီတော်မူတဲ့သင်္ခါရကြောင့်ကိုယ်ခန္ဓာဒီတော်မူတဲ့သင်္ခါရကိုယ်ခန္ဓာပေါ်လာတဲ့သင်္ခါရကိုယ်ခန္ဓာကပေါ်လာတဲ့သင်္ခါရလေးတွေကြောင့်ဒါလေးတွေကသင်္ခါရဆိုတာအနိစ္စလမ်းဆုံးအနိစ္စကြတဲ့ဒကာဓမ္မတွေကသင်္ခါရတော့သဘောကျအနိစ္စကြရင်ညစ်ထွက်လာပြီဒါကြောင့်ဒကာဓမ္မတွေညစ်ထွက်တာများသနာစရာမရှိဘူးသူကပြားရည်သာသဘောကျရှားပြတ်မှမသိလို့ပြည့်ရက်တာတင်တော့ကဖြတ်တာလေဆိုဖျားမှာပြည့်ထုတ်ထားတာကိုပြည့်ရကသူမင်းရှားပြတ်မဲ့တင်တော့ကဖြတ်တာကိုသူမသိဘူးအဲ့ဒါကြောင့်သူရှားပြတ်တဲ့နေ့ထွက်တယ်
မတွေ့ရဘူး။ဒါရင်ဒကာရမတွေရှေ့တပြည့်လို့ကောင်းကြမှာလားဗျာ။မကောင်းကြမှာလားဖေရလို့။ဘာမှဘေးရင်မမင်းနဲ့။သင်္ခါရသဘောကျရင်မြေအမြတ်ထွက်မယ်ဆိုတာမှန်။သင်္ခါရသဘောကျရင်မြေအမြတ်ထွက်မယ်ဗျာ။သဘောပါကြ။အမှန်ပါဗျာ။အဲဒါဖြင့်ဒကာသေးရှေ့သင်္ခါရနယ်ကချွတ်မှာတော့ဘယ်နဲ့ကထွက်ရ။ဒါကနာတော်နေကြဒကာဓမ္မတွေမှာဒီသဘောပေါက်တယ်။ဒါဥပ္ပလနာဉာဏ်နေရတယ်။အဲဒီကကုမလာနာတဲ့ဒကာဓမ္မတွေစမလွယ်ဘူး။ဒါကကဲဒါဖြင့်ဒီကနိဗ္ဗာန်ရောက်ပါလိမ့်မယ်ဒကာဓမ္မတို့။ဒါနိဗ္ဗာန်ရောက်ပါလိမ့်မယ်တဲ့။ဒီကနေ့ကိုကဥမာရင်နိဗ္ဗာန်ရောက်ဖို့မကတာ။ကဲဒါဖြင့်ဒကာဓမ္မတို့ဒကာဓမ္မတွေမှာရူနှိမ့်ဆက်နေတဲ့ကောင်ကမေးလို့ရှင်သင်္ခါရနှိမ့်ဆက်နေတယ်မှန်ပါဗျာ။ဘာကြ။သင်္ခါရနှိမ့်ဆက်နေတယ်ဆိုတာပေါ်လား။မှန်ပါဗျာ။သင်္ခါရဟိုတော့ခင်ဗျားတို့အကြိုက်တဲ့ဖြစ်နေတော့ဒီသင်္ခါရကလည်းစင်စစ်ဖရားကအနစ်္စလန်းဆုံးမယ်။မှန်ပါဗျာ။သင်္ခါရပဲလန်းဆုံးမယ်။ဒါဖြင့်လူခန္ဓာရရှင်လို့ရှင်လူသေးသေးရပါလိမ့်မယ်။မှန်ပါဗျာ။နတ်ခန္ဓာရရှင်နတ်သေးသေးရပါလိမ့်မယ်။ဒီရင်မရလဲနတ်သေးသေးနတ်ပူပူပေးကနိုင်ယူယူကပါလေတော့ပါလေမပါဘူးရပါအမလေးကြောက်ကြရကြီးပါလားဒကာဓမ္မကလူပြေယူရတာအားမရလေနတ်ပြေများခင်ဗျားတို့ကအဲ့ဒီမှာယူဝတ်ခံနေသေးလားအာမေနပါဘုရားဒီလိုပဲမရဘူးလားအဲ့ဒါဒကာကျွယ်တို့ခင်ဗျားတို့ကမှားချက်သန်ထားတာတွေဒကာကျွယ်ပေါ်ပါဘုရားလူပြေမသာပေါ်ရတာပြန်အလောင်းမြေပေါ်ထပ်သေးပြန်နတ်ပြေမသာမမြုပ်ပါဘူးသေးအမလေးချပါစီရလေဒကာသေးပါရတော့နတ်ပြေနတ်ပြေမကောင်မျိုးဝဘူးသူကြားရမည်ရယ်သုံးလိုက်ကောင်းလင်းတဲ့သင်္ခါရနတ်သင်္ခါရဖြစ်အောင်လုပ်ရအောင်ဒါကြောင့်တော့ဆိုရခြင်းမသာဝေးကြတဲ့လူပြေမှာ၄တော့မချဘူးပြီဟိုမှာ၃တာဝိုးရောက်ရှိတဲ့ခန္ဓာကြီးပြုတ်အောင်တပည့်တော်ကြိုးစားဦးမယ်ကောင်းကြသေးရဲ့ရှင်းကြလားအမလေးဒကာရမတွေသင်္ခါရသဘောကျတော့သင်္ခါရကသင်္ခါရရဲ့ဖိုးဝါဖို့ကိုရှင်းဥစွာဒကာကျွယ်ရှင်းပြမှန်ပါပါဘုရားဒကာကျသင်္ခါရအကြောင်းသိလားသိပါပါဘုရားဖြစ်ရှင်တာဖြစ်ပေါ်လာတာဟုတ်တွေ့ခင်ဗျားတို့ကဖြစ်ရှင်တဲ့တဏှာမသိသေးတော့ဖြစ်ဖို့ရပဲကြိုးစားနေကြမှန်ပါပါဘုရားသဘောကျဒါကြောင့်ဘုန်းကြီးကဒကာဒကာဟောရဒကာရမတို့သင်္ခါရကြီးလေခက်လေပဲသင်္ခါရကြီးလေဥမာရှိကခွန်ကြီးရဲ့အင်းလင်းလက်ထက်တုံးကငွေရင်းကားတွေရှိကြတယ်လူတိုင်းသိပါလားနော်ဒီတစ်ချက်နဲ့ဥမာတက္ကသိုလ်ရံဘက်ကိုတယောက်သောပုဂ္ဂိုလ်ပေါက်လိုက်တယ်တစ်ဆယ်ရုပ်နဲ့ပေါက်လိုက်တာနဲ့ဘယ်လိုကနာပါဘာဖြစ်လို့ရောဟောသင်္ခါရများတစ်ချက်ကခင်ဗျားတို့ကဘာကြိုက်တယ်ဆိုတော့လူခန္ဓာနဲ့နတ်ခန္ဓာက၃ပါးဘုံဆိုတော့နတ်ခန္ဓာကကြီးအဲ့ဒါအထုပ်ကြီးနဲ့ပေါက်တာကိုယင်ဘက်ကိုပက်လက်လဲသေးတာမှကြိုက်တာရှင်းမဖြစ်ရလေပေါ်လာတယ်ကဒါပြန်အခုကုန်ကူးနေကြတာတခါကျများများမြတ်တာကြိုက်ကြလားနည်းနည်းပဲကြိုက်ကြလားအမလေးနောက်ကျလဲနောက်ပြန်လဲသေးကြတာဟုတ်ရင်းနေကြလားဘာဖြစ်နေတာတော့ထုတ်ကြည့်မှန်ပြီးတော့ရှင်းမလားရောက်ကြည့်စမ်းပါတခါသေးရတရားပြောက်တာနဲ့တကောင်းပြောက်တာနဲ့ဘယ်သူကရှိခဲ့တကောင်းပြောက်တာတရားထုတ်ကြည့်မှန်တာဗျာတို့တော့ခင်ဗျားတို့ကဘယ်ဟာလိုက်ရှာတယ်ထုတ်ကြည့်လိုက်ပါဘာလို့ရင်လို့ပဲသေးကြလို့လားဒီလိုပဲခင်ဗျားဘယ်ရညံ့နေစင်းကမှညံ့နေစင်းကမှဒကာဓမ္မတို့ပေါ်လာတယ်အဲ့ဒါကသင်္ခါရကြီးလေပါတော့နှိမ့်ဆက်တယ်သင်္ခါရကြီးနေတယ်ဒါပြန်ကြစေတခါကျတော့သင်္ခါရကြီးတာကောင်းသလားသင်္ခါရအချုပ်တာကောင်းသလားတခါကျတော့ယခန်းနေနေတိုးတာကတော့ဘာလို့တာလဲဗျာသင်္ခါရကြီးအောင်ဟောတပည့်တော်ရိုးရိုးမသိခြင်းဗျာနောက်ပြန်လေးတခါလဲသေးခြင်းနဲ့သိရတာမရဘူးလေရအတော့ဆိုးတာကသင်္ခါရနဲ့ပတ်သက်လို့ဒီရိစ္ဆာကိုရှင်းမဒကာသေးရသူကအလုတ်ကြီးသမားအသေးဆိုးပါလားအထုတ်ကြီးမှန်တာကိုဗျာပေါ်ကြလားဒါကကြီးကြီးကျင်သေးလားတော်တော့ကလားတော်တော့လေ
ဒီတဲ့တော့ကြည်သာရိုးတော်ချာတွေ့မှာမဟုတ်ဘူးအတော်ဆုံးနေပြီဆိုတာပေါ်လာကြအဲဒါဖြင့်တရားဓမ္မတို့ပါတရားနှစ်ယောက်မွေးဖွားရပြည့်စုံရတာနဲ့ကိုယ်တရားပြည့်စုံရတာနဲ့ဘုရားသက်သာဟောတင်ရတယ်များတယ်တင်ရတယ်များတော့နှိစ္စတာများလို့သာသမီများတယ်မအမေသွားကြည့်ပါလူရုံးမဖြစ်ဘူးအဲ့ဒါကြောင့်ပါလေ။ဒါကြောင့်ဘုရားခင်ကရုဏာကြီးကတော့တဏှာရဏမှာလွတ်ကင်းတဲ့အသင်္ဒါငါသွားဖို့မဆိုးဘူးလားဆိုတော့ရှင်းရမလား။ဒါလည်းဖြင့်ဒကာဓမ္မတို့ဒီကတာကိုအလုပ်တဲ့စကြပါစု။မှန်ပါဗျာ။ဒကာဓမ္မတို့သံဃာမဲစောခြင်းနဲ့စကေပေါ်လာတယ်ဘာခေါ်ကြ။မှန်ပါဗျာ။တင်္ခါရ။စောခြင်းနဲ့စိတ်ပေါ်လာတာစောခြင်းအောင်ပေါ်လာတာသာကျင်ရောက်လာတော့မတင်နေတယ်မင်းနဲ့အနှံ့နေနှမ်းလာလို့သာကျင်တဲ့စိတ်ပေါ်လာတယ်။ဒါပါကြ။ဒါရင်သာကျင်တဲ့စိတ်ကလေးပါခေါ်ကြ။သင်္ခါရတရားပဲလမ်းဆုံးอ่ะ။ဘုံမဥပ္ပမလားဆိုတော့ဝတ္တစစ်စစ်กว่า။နိစ္စဝတ္တဘူးဗျ။သင်္ခါရသင်္ခါရတရားတွေဝတ္တစင်စစ်အနိစ္စဖြစ်ပြီးပြတ်တာပဲกว่า။ဆိုတော့ဒဂရမသင်္ကာရတရားဖြစ်ပြီပါလေမပြည့်တဲ့တရားရှိသေးကြလားလို့နေတော့စင်စစ်กว่าလို့ခင်ဗျားကချက်လိုက်မပြည့်မရှိဘူးကဲသဘောအဲ့ဒါခန္ဓာပြည့်တာကိုခင်ဗျားတို့ကညံနေလိုက်ညံနေလိုက်ပါသဘောကျညံနေလိုက်တော့သင်္ကာရကဖြစ်တာအနိစ္စကဖြစ်တာဆိုတော့ဒါကြောင့်ဆရာဘုန်းကြီးဖြစ်တဲ့ရှုပြီသဘောကပါရှုခိုင်းသင်္ခါရနဲ့အနိစ္စရှိပဲ။မှန်ပါဗျာ။ဘာကြောင့်တော့လို့မဲတဲ့အခါကျတော့ဝတ္တစင်စစ်ဒီနှစ်ခုရှိတယ်ကွာ။သင်္ခါရတရားဧကံပြစ်တာပဲရှိတယ်လို့ဆိုတော့ရတဲ့နေရာလေးခုနကပေါ်လာတယ်ကိုယ်ကမလေးချက်။ကိုယ်ကမလေးဆိုတော့တရားကပြည့်ပြန်လာလို့ရတဲ့သင်္ခါရပေါ်လာ။ပေါ်လာဘူးလား။အဲ့ဒီရတာနေရာတော့ကြပြောက်ကွာ။ခဏနေတော့အဲ့တော့ပြောက်သွားတာပါခေါ်ရ။အဲရောက်တာကပြောက်တာကဩခမည်းတော်သာနာဒီဝေဒနာဝေဒနာခန္ဓာကောင်းကြီးလို့ဆိုထားတော့ဒီဝေဒနာပေါ်ပြီးဒီဝေဒနာပြတ်သွားတာပဲ။သဘောကျ။ဒီဝေဒနာပေါ်ပြီးတော့ဒီဝေဒနာပဲပြတ်သွားတယ်ဆိုတော့ဘုရားကပြတ်မှပြတ်ပါမလားလို့ဆိုတော့တခါကျသူပါဠိဘုရားကဝတ္တပါဝတ္တဆိုတာပါတယ်လို့စင်စစ်စင်စစ်ပြည့်တယ်ကွာငါဘယ်နည်းမှဒီဥစ္စာကိုလျှော့သိမ်းမောင်းနိုင်ဘူးသင်္ကာရတရားပြည့်တယ်စင်စစ်ပြည့်တယ်သဘောပါဒါပြန်ဩပါဠိပေါ်လာတာပေါ်တာသင်္ကာရပြည့်တာအနိစ္စပေါ်တာပြည့်တာအနိစ္စဒါပြန်ဘယ်စုမှမတောင်းကြနဲ့တဲ့ဒကာဓမ္မတို့သင်္ခါရနယ်တွင်းမှာလွတ်ကင်းရပါလို့ဤသို့သာတောင်းပါဘုရားကြဘယ်လိုတောင်းကြသင်္ခါရနယ်တွင်းမှာဖြစ်တဲ့နယ်မှာလွတ်ရပါလို့ဤဓမ္မနိဗ္ဗာန်ဖြစ်တဲ့ဒုက္ခမှာကြွရပါလို့ဤဆိုမှပါလားနိဗ္ဗာန်ပဲဆိုတာဘုရားကြဩဒါဖြင့်ယနေ့တရားမှာနိဗ္ဗာန်ရအောင်ဖြင့်ဒကာဓမ္မတို့ညာနဲ့တက်တော့မှာပဲဆိုတာအောင်မိပါခဲ့တာဖြင့်ပေါ်လာတဲ့တရားတွေသင်္ခါဝေဒနာပေါ်လဲသင်္ခါရစိတ်ပေါ်လဲသင်္ခါရပူရဲရုပ်ပဲပေါ်လာတယ်အေးတယ်ခေပေါ်လဲအေးတာလည်းအေးတာလည်းပေါ်ပြီးတကအေးတာပြောင်းမှာပူရဲပေါ်ပြီးတော့ပူရဲပြောင်းမှာပဲဒါပြန်အိဋ္ဌတရားပဲလမ်းဆုံးသင်္ခါရတရားပဲလမ်းဆုံးဒါကြောင့်ဘုရားသခင်ကိုရမေကြီးကအနိစ္စဝတ္တသင်္ခါရပါပါဘုရားဒါကြောင့်ပေါ်ကလားအဲ့ဒါမင်းတို့မသိမှလည်းငါကသိဆိုရင်လည်းကွာတဲ့ကျင်ရစ်ကငါဟောကြတာကဟုတ်ပါရနဲ့ဝရပါပဲဖြစ်တဲ့ရှိပါတယ်ပေါ်လားဟုတ်ပါဒဝရဓမီတော့ဓမီတော့ခဏကနှစ်ခုကိုပြောရလို့ရှင်ဥပါရနဲ့ဝရပဲရှိတယ်ဖြစ်ပြည့်ရှိပါတော့ကွာဒီပါဠိကလာတာဖြစ်ပြည့်ဆိုတာပေါ်ရဒီသာယုတ်ပါဠိကလာတာ
တကယ်ကြွရွတ်ကြည်စွာမှာလာနေသောဝဒသင်္ခါရပြီးတော့ဘာဖရားချက်ဟောလို့ဟုတ်ပါဘူး။အဲဓမီနောတရားတော်ကိုပြောရလို့ရှိရင်လည်းမင်းတို့ကနာဖြစ်တဲ့တရားတော်တွေငါပြောရလို့ရှိရင်ဥပါဒနဲ့ဝဲရပဲရှိတယ်။ဟုတ်ပါဘူး။မြန်မာလိုပြန်လိုက်တော့ဘယ်နဲ့ဖြစ်။ဖြစ်ပြခဲရှိတယ်။ယောက်ျားမင်းကမပါပါဘူးကွ။ဟုတ်ပါဘူး။ဒကာဓမ္မတို့ဘာသာပါ။ဖြစ်ပြ။ယောက်ျားမင်းကမပါပါဘူး။ပုဂ္ဂိုလ်တ attva မပါပါဘူး။ဒါဖြင့်မနေ့ကတရားတိုင်းပဲတရားကျွေးသက္ကာရီပြုတ်ပြုတ်ပြီသက္ကာရီသိကြပြုတ်ပြီမှလည်းပြုတ်ပြီတရားတော်ပြောပါဖြင့်ပါရှိတယ်လေအဲပါဠိတော်ဥပါဒနဲ့ဝေရမြန်မာလိုပြန်လိုက်တော့စိတ္တနဲ့ပြက်တာပဲရှိတယ်ကဲတရားကျွန်းမှန်မလားဒါဖြင့်ဒီကောင်ကယောက်ျားတွေပါသေးလားမိန်းမတွေပါသေးလားလို့မေးကြလေရှင်အခေါ်တော့ပါပါရဗျာအရှိကတော့ဖြစ်ပြကြည့်ပါပဲအခေါ်ကတော့ဗျာအရှိကတော့အရှိကတော့ဖြစ်ပြကြည့်ပါပဲဆိုတာဖြင့်ဒီပါဠိတော်နဲ့လဲရှင်းတတ်ပါတော့ခင်ဗျားတို့ဖြစ်စဉ်နဲ့လဲအမှန်မြင်လို့ရှိရင်ဖြင့်ဩတာပဲရှိပါတယ်လို့သုံးမြဲချပါတော့ဆိုလိုက်ပါလားဒါကထင်ရောလေရှိတာကတော့ပြန်ပြည့်ပြည့်ရှိတာပဲဆိုပြီးကတော့ဘုရားကသေချာကြဲသေချာအောင်ဆိုပြီးတခါကျွဲထပ်ပြန်မယ်နော်ဥပ္ပိစိတ်တို့ဟာဖြစ်ပေါ်ပြီး၍နေဝဇန်သည့်ချုပ်ကြကုန်ပြီမင်းတို့သံဃာမှာဖြစ်ပြီးချုပ်မှာသာရှိပါတော့ဘုရားတခါတည်းကဘုရားတို့သံဃာမှာဖြစ်ပြီးချုပ်မှာသာရှိပါတော့ဆံမင်းကြီးရဲ့ကျန်ဖြစ်ပြီးချုပ်မှာကမျိုးလုံးကြီးလိုက်ပြန်ဖြစ်ပြီးချုပ်မှာဝိညာဉ်ကြီးလိုက်ပြန်စိတ်တွေကြီးလိုက်ပြန်လားရုပ်တွေကြီးလိုက်ပြန်တော့ဩဒကာဓမ္မခမရတ္တနာပါဘာအများကြီးရှိပါလဲရှင်းပြီးချုပ်တာလေဒါပဲဒီလိုလုပ်ကြလို့ခမရတ္တစိတ်နာအောင်ပြောချက်ဆိုနော်တပည့်တို့ခန္ဓာကိုယ်လုံးကမွေးတွေပဲရှိတယ်ဖြင့်မကဘောလားနဲ့မကဖြစ်တာနဲ့ဒါပဲရှိဘယ်နဲ့ဆိုကြခန္ဓာကိုယ်ကိုယ်လုံးကဒါပဲရှိဖြစ်ပေါ်လာတာကမသာပေါ်လာပြက်သွားတာကမသာဖြစ်ဒါဖြင့်ခန္ဓာကိုယ်ကမသာပေါ်လာရဲ့ဟုတ်လားဒကာရမတို့တော့မသာဖြစ်တာရဲ့သဘောကျမသာဖြစ်ဖို့ပေါ်လာတာရဲ့နောက်မသာဖြစ်သွားတယ်ဒါလေးကြည့်ဒကာရမတို့ဘာရှိပါလဲမသာဖြစ်ဖို့ပေါ်လာတာကသင်္ခါရမသာဖြစ်သွားတာကဒါပဲရှိဒါကြောင့်ခင်ဗျားတို့ခန္ဓာကိုယ်ကျုပ်တို့ခန္ဓာကိုယ်ထဲမှာဖြစ်ရင်ဘယ်အရမတို့ဖြစ်ဒုက္ခပြည့်ဒုက္ခသာရှိပါတယ်ဒီလိုရှိပြီဥပဒနာကျုပ်လို့ချင်းဖြစ်ပြပဲအင်းဒါဖြစ်တဲ့ဒုက္ခပဲပြည့်တဲ့ဒုက္ခပဲဒါဖြစ်နေရှိပြီခန္ဓာကိုယ်ကဘာလို့ပေါ်လာလဲဝိညာဉ်ပေါ်လဲအင်းဖြစ်ဒုက္ခပြည့်ဒုက္ခပဲစိတ်ကလေးပေါ်လာတဲ့အဲ့ဒီလိုရှိပြီရှိပြီရှိပြီအဲ့ဒီလိုယူပြီးတကလားတကကြွေညံထဲမှာဖြင့်ဖြစ်တာလေးဖြစ်တာလေးအနိစ္စနဲ့သင်္ခါရပဲရှိတယ်ဥပါဒနာဝေယပဲရှိတယ်ဒါတကားကထပြောနေတာတကသိတမျိုးတည်းဥပ္ပိစိတ်တော်ဖြစ်ကုန်ပြီနေဇာတိချုပ်ကြကုန်ပြီဒါလို့ချူသေးရလားချူပါဘူးဖြစ်ပြီးရောက်တာပဲခွာဒါကတရားတော်မှာတို့အခုပြောခဲ့တာကအနိစ္စဝဒသင်္ခါရဆိုတာလေဥပက္ခဏညာဟောတာဥပါရဝေယဓမီနောဆိုတာလေဥပက္ခဏညာဟောပုဂ္ဂိုလ်စိတ်တို့ဟာနိဥ္ဇန္တိဆိုတာလေဥပက္ခဏညာဖြစ်ပြပြီးချက်ဟောတာဘုရားဗာဒိကြီးဟောပါလေဩတရားဓမ္မတွေဩနေရာကြရတာတို့တွေကလည်းဆိုလို့ချင်းတရားချာနေရတာကြားလိုက်တဲ့အဓိကရဆိုရရတာပဲအခုမရသေးတဲ့ပုဂ္ဂိုလ်လေရတယ်ဒုက္ခနာမှာပဲရှင်ကြည့်ကြည့်ဖြစ်ပြတွေ့ရမှာတဲ့ဒုက္ခနာပဲရှင်ကြည့်ကြည့်ဖြစ်ပြတွေ့တာဖြစ်ပြကဖြစ်ပြတွေ့တာကမဲ့ဖြစ်ပြကတွေ့တာကမဲ့ကဲဒါကသက်နေရာချက်ဟောမေးလာဖြင့်ဖြစ်ပြနဲ့ဖြစ်ပြကဖြစ်ပြတွေ့တာကမဲ့ဆိုတော့သဘာညာလေးလုံးမေးလို့ရှင်ပြင်ဒီမဲ့ဟာဝိပဿနာမဲ့ညာဒီမဲ့ကလည်းဆိုရဒီပြန်နဲ့တွေ့တယ်မဲ့ဒီပညာမှာလေ
ကိုင်းလာတဲ့ဘုရားခင်ကိုရမေကြီးဟုတ်ပြန်တခါကျွေးဒီကရာရတာနော်ပုပ္ပစီတော်ကြီးလမ်းတိကြောင့်ဖြစ်ဖြစ်ကြီးလို့ဟောတာကဲရှိရှိဆက်စောင်းပါတခါကျွေးရပါလေတေသာအေးတေသာဥပဒမောသူခေါ်တေသာဆိုတာတခါဓမ္မရှင်းပြတေသာခေါ်နေတာဖြစ်ဖြစ်နှစ်ခုလိုကြီးတေသံဆိုတာဒီဖြစ်ပြန်တဲ့ခုထားလားဘုပါသမောချုပ်ငင်းသောနိဗ္ဗာန်ဒီလိုတစ်ခုမရှိတာနိဗ္ဗာန်သူခေါ်စားပါရဲ့တကယ်မှာသူတို့တစ်ခုချုပ်ငင်းပါခင်ဗျားတို့ကစမ်းတာလည်းမဲ့ရတယ်သူတို့တစ်ခုမချုပ်ငင်းသေးဘူးဩော်ဒါဖြင့်တို့ဖြစ်ပြန်သုံးအောင်လိုက်ဆိုတယ်ဒီကတည်းကလားတေသံဆိုဖြစ်ပြန်တပါးလို့ဟုတ်လားဘုရားသံဃာချုပ်ဆုံးသောနိဗ္ဗာန်ပြီဟုတ်လားသူခေါ်ချမ်းသာကြီးတပည့်ရကဲဒါဖြင့်ဒေသံဘုရားသံဃာသူခေါ်ဆိုတာကနိဗ္ဗာန်ကိုခေါ်တယ်ဖြစ်ပြည့်ချုပ်ဆုံးရင်ဒါလည်းဒေသံသူဖြစ်ပြည့်နှစ်ပါးလို့ဘုရားသံဃာချုပ်ဆုံးသွားခြင်းသည်သူခေါ်ချမ်းသာ၏ခမည်းတော်စိတ်ထဲမှာချမ်းသာ၏ထုတ်ဆုံးသွားတာကနိဗ္ဗာန်ပါတေသံတို့ဖြစ်ပြနေပါလေဝိပါဒမောထုတ်ဆုံးရနိဗ္ဗာန်ပြီသူခေါ်ချမ်းသာဖြစ်ဖယ်ဒါပါကြဒါပြများတို့ဥပဒနာရှိတဲ့ပုဂ္ဂိုလ်မှာဖြစ်ပြမြင်အောင်ချူဒါကြောင့်ဉာဏ်ဉာဏ်လေးတက်ဖြစ်ပြမုန်းအောင်ရှူနောက်တတိယဉာဏ်လည်းတခါတည်းပါတဲ့အဲ့ဒါခေါ်ရလာတာလုံးမေးရမှာပါဠိရစွမ်းမှာတခါကျွေးရတေသံရှင်းလားတေသံတို့ဖြစ်တဲ့နှစ်ပါးလေးဝိပါဒမောချုပ်ဆုံးခြင်းချုပ်ဆုံးရဖြစ်တဲ့နိဗ္ဗာန်ဒီသူကောသာချမ်းသာပဲဒါနိဗ္ဗာန်ပဲခေါ်နိဗ္ဗာန်ဆိုတာတခြားဟုတ်ဘူးတရားဓမ္မတို့ဖြစ်တဲ့ဆုံးတာပါတဲ့အဲတခါကျိုးဘယ်ပါဠိတော်ကလာပါလိမ့်မယ်ဒါဖြင့်ဒီအခုဒီနေ့ဒီတခါတာတခုလည်းနဲ့ခြေပိုင်းကအနေကြဝရသင်္ခါရကိုမြန်ကြည့်နိုင်လေဥပဒနာညာမယ်ဥပါဒဝရကြည့်ရင်လည်းဥပဒနာညာဥပိစီတူဟာဒီဥစန်းတိကြည့်ရင်ဥပဒနာညာဒါလည်းဘုရားကမြင်အောင်လျှောက်ပြအရှင်ကြီးကဖြစ်ပြကြည့်ကြည့်ဖြစ်ပြကြည့်ကြည့်ပြောပါကြီးခိုင်းတာဖြစ်ပြကြည့်ဖြစ်ပြကြည့်ဖြစ်ပြကြည့်လို့သုံးတာပြောတယ်။တခါကျေခဏခါပြောအနိစ္စဝရသင်္ခါရလည်းငါတခါပြောတယ်။ဘောကြအနိစ္စဝရသင်္ခါရလည်းငါလည်းဥပ္ပါဒဝေယဓမီနှောင်းလုံးငါလည်းဥပ္ပိစိတ်တဝနိဇာတိကြတယ်လားဖြစ်ပြကြည့်မလို့ရှိပေပါကွာရှိပေပါရှိပေပါဆိုတော့သုံးမှတ်ထားပြီ။တကယ်ကြောကံကပြောပါလား။သုံးမှတ်ထားပြောတော့စိတ်တို့ကလည်းဒါလို့ဆိုအရာသာဖြင့်တည်းရို့ဥပဒနာဉာဏ်တော့ဖြင့်ဗျာဖြစ်ပြမြင်ဥပဒနာဉာဏ်ကိုက်ပြီဗျာ။ဥပဒနာဉာဏ်ရပြီဗျာ။မဆုံးနိုင်ဘူးလား။အဲ့တော့ဘုရားခင်ကိုယ်တော်ကြီးကကဲဥပဒနာဉာဏ်တော့မင်းရပြီ။ဥပဒနာဉာဏ်အဆုံးဥပဒနာကိစ္စဘယ်လိုပြီးတယ်ဆိုတာငါပြောမယ်။ဥပဒနာကိစ္စမပြောင်းရည်ရှိနေမှာမဟုတ်ပါဘူး။ဥပဒနာကိစ္စမပြောင်းရည်ရှိမှာမဟုတ်ပါဘူးကွာ။မင်းတို့ဥပဒနာပြီးတာကိုမတည်ပဲနေမှာဆိုလို့တေသံကိုဖြစ်ပြတဲ့ပါးလေး။ဥပဒနာထုတ်သွားခြင်းသူခေါ်လိုက်ပါပဲ။မင်းတို့ဒါချော့ရှိနေရင်ပါလေလို့။ဒါဖြင့်ဒီကတာတွေဒကာဓမ္မတို့ဖြစ်ပြဆိုတဲ့ဥပဒနာဉာဏ်ကိုလည်းရှေ့ထားပြီးလောက်ကြလို့ပြောမှန်ပါပါဘုရားနိဗ္ဗာန်မြင်တဲ့ဉာဏ်နောက်ထားပြီးနောက်လာလိမ့်မယ်လို့လည်းပြောမှန်ပါပါဘုရားဒါနဲ့ဒီနေရာမှာတရားဓမ္မတွေဘယ်နည်းညာဟောပါလဲအဲသုံးညာဆိုလည်းဟုတ်တယ်ကျုံကတူတူပြောနှညာလည်းဟုတ်တယ်နှညာလည်းဟုတ်ပါဘုရားရှေ့ကဥပဒနာဉာဏ်မှန်ပါပါနောက်ကသဘောကျကဲဒါဖြင့်ဒဂရမတို့တစ်ခေါက်ကြံလိုက်ပါအောင်မယ်တဲ့နိုင်နေနေကြံနေအနိစ္စဒီအနိစ္စဝတ္တသင်္ခါရဒါဘာကြီးဘာကြီးခိုင်းပါလဲဒဂရဒီပါဠိကဘာကြီးခိုင်းလားသင်္ခါရတရားပြတ်တယ်လို့ကြည့်ပေးသင်္ခါရတရား
အဲဒါခဏလို့ရေးပြရမှာနော်ဟောရတာသင်္ခါရပြတာနေစားဒကာကြီးဒီတိုင်းကမဟုတ်လားဘုညာနဲ့ရေးရဓာတ်ပြမှာကဲဒကာသွားပါဦးနဲ့ဒကာသေးရသူဘာပြောပြလဲဘုရားဘာဟောပြပါလဲဥပ္ပါဒဝယတမိနောဟောဒီသဘောတွေကတော့ဘာဖြစ်ပြီးပြက်တာပါပဲဆိုတော့ထပ်ပြောသဘောကြဓမ္မနောတရားတော်ကိုပြောရမှာဖြင့်လေဥပ္ပါဒဝယပဲရှိတယ်ဖြစ်တာနဲ့ပြက်တာပဲရှိတယ်သဘောကြတခါကျပြောပြန်တယ်ဘုရားကဟိုဥပ္ပိစိတ်တော်နိယုဇန်တိဥပ္ပိစိတ်တော်ဖြစ်ပြီးနိယုဇန်တိချုပ်ကုန်ပြီဖြစ်ပြက်ပြီရှိတကယ်အဲ့ဒီလိုကြည့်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 ပေးပါတဲ့ဖြစ်ပြက်ကိုကြက်ကြက်ကြည့်ကြည့်ပေးပါမဟုတ်ဘူးလားဟုတ်ပါဘူးဒါကြည့်ကြည့်ပေးရအဲ့ဒါကငါတို့ဖြစ်ပြက်လာတဲ့ပါဠိလိုရှင်းပါပါဘာပရိနိဗ္ဗာန်သုတ်ကိုရောမြတ်ကြီးပရိနိဗ္ဗာန်ဇာန်ဒီတရားကယုတ်တယ်ကိုရောမြတ်ကြီးရှိတယ်ငါကိုရောလိုက်ခေါ်ခဲ့အဲ့ဒါတရားကသူ့ခေါ်ပြီးရောဒီကိုရောမြတ်ကြီးပရိနိဗ္ဗာန်ဇာန်မဟုတ်ပါဘူးတဲ့သင်္ခါရတရားတို့အနိစ္စတရားတို့ကုန်သွားတာပါသင်္ခါရတရားအနိစ္စတရားကုန်သွားတာအဲ့ဒါဘာခေါ်ကြနိဗ္ဗာန်သဘောကြသင်္ခါရနဲ့အနိစ္စကုန်သွားရင်သဘောပါကြဒါဖြင့်ခင်ဗျားတို့သင်္ခါရနဲ့အနိစ္စကိုဆက်တွေ့နေရတဲ့ဘုရားအဲ့ဒါဥပါဒဏ်ညာလုံးတုံးမပါသင်္ခါရတွေအိဋ္ဌတွေတွေတွေ့ဖြစ်ဖြစ်တွေပဲတွေ့နေသေးတယ်ဘုရားရှင်ဖြင့်ဒကာဓမ္မတွေဘာညာရတွေပါလဲဥပဒါပါဘုရားအာတပည့်တော်ကြည့်နေဗျာကြည်ရမတန်တယ်ဒါတွေရှားလို့ဗျာရှားလို့တော့ဒီသင်္ခါရအိဋ္ဌတွေဒကာကျော်ပါလေရှားလို့တော့သင်္ခါရတွေဆုံးတော့သင်္ခါရအိဋ္ဌတွေတော့ဒါဖြင့်ဒီညာထူးထူးခြားခြားလေးမှာသင်္ခါရဆုံးတော့အတ္တင်္ဂတို့သင်္ခါရဆုံးတော့အနိစ္စဆုံးတော့နိစ္စနိဗ္ဗာန်တွေ့ရှင်းရလားရှင်းရလားသင်္ခါရဆုံးတော့ဘာတွေ့အနိစ္စဆုံးတော့နိစ္စနိဗ္ဗာန်တွေ့တော့ဒီဘက်မှာနိဗ္ဗာန်သာတွေ့ဆုံးအောင်လိုက်တဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်သာတွေ့အတ္တင်္ဂတနိစ္စနိဗ္ဗာန်တွေ့အတ္တင်္ဂတဆိုတာဘယ်လိုမှအပြည့်ပြင်းနိုင်တဲ့ပေါ်နေတာပြီးတော့ခိုင်မြဲလိုက်ကြတယ်လွန်လို့ဆိုတော့မပြည့်ပြင်းနိုင်တဲ့ခိုင်မြဲတဲ့နိဗ္ဗာန်တွေ့တယ်သင်္ခါရဆုံးအောင်လိုက်ကြတော်တော်သဘောပါတယ်နော်သင်္ခါရဆုံးအောင်လိုက်ရင်ပါပြည့်မယ်အတ္တင်္ဂတနိစ္စနိဗ္ဗာန်ကြည့်လေသင်္ခါရကဆုံးသွားတော့အတ္တင်္ဂတတွေ့အနိစ္စကဆုံးသွားပြီးကြည့်တဲ့အခါပါတွေ့ဒါဖြင့်အတ္တင်္ဂတာနိစ္စနိဗ္ဗာန်တွေ့တယ်။ရှင်းညာပါတွေ့ပါလေ။ဒါနဲ့တရားသိတော့ဒီလိုနေလို့မတော်ဘူး။နိဗ္ဗာန်ဒီတရားဓမ္မဘယ်မှာရှိတယ်လို့ဆိုတော့သင်္ခါရအဆုံးအနိစ္စအဆုံးမှာရှိ။ဟောနိဗ္ဗာန်ပဲရှိပါလား။မမေဒီတရားကျွေးခုလကဘယ်ရှိတယ်မရံပဲရှိတယ်သင်္ခါရသင်္ခါရဟောဟုတ်ဟုတ်ပြီဒကာဓမ္မဒါပြန်သင်္ခါရနဲ့အိဋ္ဌဆိုဖြစ်ပြမှာမတွေ့သေးတဲ့ပုဂ္ဂိုလ်ဘယ်တော့မှနိဗ္ဗာန်မရဘူးသူတွေ့ပြီးမှဟိုဟာတွေ့ရသင်္ခါရနဲ့အိဋ္ဌကိုတွေ့ပြီးလို့တော်တော်ကြာလို့သူ့ကိုယုံမောင်းလို့ဆုံးတဲ့အခါကျတော့မှအသင်္ကတနဲ့အိဋ္ဌနိဗ္ဗာန်တွေ့ဒါကြောင့်ဝိပဿနာဉာဏ်မပါဘဲနဲ့မဉာဏ်မြင်တဲ့နိဗ္ဗာန်ဘယ်တော့မှမရဝိပဿနာဉာဏ်မြင်မရှိမဲနဲ့မဉာဏ်နိဗ္ဗာန်မြင်တဲ့မဉာဏ်ကိုမရနိုင်ဘူးဆိုတဲ့စကဲအလုံးတရားဓမ္မတွေပဲဆုံးခဲ့ကြချက်ဒါသုခမမလားအလုကမမတို့မှာလားဒါကြောင့်ပေါ်ရရင်သုခမမလည်းနည်းနည်းမှဖြစ်ဘုရားအလုံးစုံမှာရှိဥစ္စာဘာလေးသိတွေ့နေရတဲ့ဓမ္မကိုသင်္ခါရရကဲသင်္ခါရအနိစ္စဥပ္ပါဒဝယဥပ္ပိစိတ်တဝဏိဇံတိဒါပဲတွေ့ရအဲ့ဒီမှာတွေ့ရရှိတဲ့ဒီလိုမျိုးကတော့ဓမ္မကျောင်းကျင်နိုင်ပေါ့ဖြစ်ပြက်ပဲဒီလိုမျိုးကဖြစ်ပြက်ချက်ဆုံးတယ်သိရမလားဒါဖြင့်ဖြစ်ပြက်တွေ့တဲ့ဉာဏ်ဘာဉာဏ်ခေါ်ကြမလဲ
တွေ့တော့ဗျာပြည့်လည်းမတွေ့တော့ဗျာပြည့်လည်းမတွေ့တော့ဗျာခန္ဓာကိုယ်မရှိတော့ပါဘူးမှန်ပါဘာတွေ့ပါ့ဗျာမှန်ပါဘာတွေ့နိဗ္ဗာန်တွေ့သင်္ခါရအဆုံးတွေ့အနိစ္စအဆုံးဒါဖြင့်ဒီဥစ္စာတရားဓမ္မတို့နိဗ္ဗာန်ဘယ်မှာရှိကြုံလို့သူများအမေလို့ဆိုအိုးသင်္ခါရအဆုံးမှာရှိပါတယ်အနိစ္စအဆုံးရှိပါတယ်ဟောဒါဖြင့်နိဗ္ဗာန်ရှိတဲ့တရားလားမရှိတဲ့တရားရှိတယ်တရားဘယ်နဲ့ရဒီကဓမ္မတွေမရောက်ကြမတွေ့ကြပါလေလို့ဆိုအိုး तू ကသင်္ခါရနဲ့အနိစ္စကိုမတွေ့သေးဘူးမတွေ့သေးတော့သင်္ခါရအဆုံးအနိစ္စအဆုံးဆိုတဲ့ကတည်းကလမ်းရမှာမတွေ့ဘဲနဲ့ဥပါဒံလမ်းဆုံးတွေ့ကြလို့ရှင်းနိုင်ရဲ့ရှိသေးရဲ့အားကြောင့်ဘုန်းကြီးကအားလုံးအရင်ရှာပြီးပြောရဒီကဓမ္မတွေဖြစ်တဲ့တွေ့ရင်မပူနေတော့ဟေးဘာလဲဖြစ်တဲ့ဘယ်တခါကတွေ့ပြီအနိစ္စတွေ့ပြီနဲအဲ့ဒီတိုင်းကညာဖွဲလိုက်သွားဖြစ်ပြပပေရှုနေတာပေရှုနေလို့ရှိရင်ဖြစ်ပြတရားကြာတော့မလို့မုန်းတာရယ်မလို့ကျန်းတာရယ်ဆိုတော့လာအောင်ပါဘူးညာမရနေဘူးလားရင်းတော့သူပါဖြစ်သွားမယ်ဆုံးသွားတာသင်္ခါရလည်းဆုံးသွားတော့ဘာတွေ့တယ်အတ္တဉာဏ်နိဗ္ဗာန်အနိစ္စအဆုံးသွားတော့ဘာတွေ့တယ်ကဲသူတို့အဆုံးမှနေတာဗျနိဗ္ဗာန်တကယ်ကျယ်ပဲသင်္ခါရဤဆုံးမှနေတယ်ဗျအနိစ္စဤဆုံးမှနေပါဗျာဒါဖြင့်တကယ်ဒီလိုမှရင်တော့စဉ်းစားတာဩဒီနှစ်ခုမှမတွေ့သေးတဲ့ပုဂ္ဂိုလ်များနိဗ္ဗာန်ဝေးပါသေးရဲ့ဆုံးဖြတ်ချက်ချပါယနေ့တရားပေါ်မှာသင်္ခါရအနိစ္စမှမတွေ့သေးတဲ့ပုဂ္ဂိုလ်ဖြင့်ကတူရူပြောကြတယ်ဖြစ်ပြကမသိသေးတဲ့ပုဂ္ဂိုလ်ဖြင့်ဒါကြယ်နိဗ္ဗာန်မရောက်ဘူးဗျာဒီမှာရင်ဆုံးမရချင်ဖြစ်ပြကမသိသေးတဲ့ပုဂ္ဂိုလ်ဖြင့်နိဗ္ဗာန်မနဲ့လို့ရောက်ပေတော့မရောက်ဘူးလို့ဆုံးမရချင်သဘောကျဒါဖြင့်ဒီကထာအကြောင်းကိုဒီကသိကောင်းကောင်းရှင်းဒါဖြင့်ခင်ဗျားတို့မေးပြီတဲ့ဒီကရာလူတိုင်းလည်းရအောင်ပြစ်ထားပါကိုယ်လုံးစင်လည်းဖြစ်ပါနော်ခဲ့ပါဖြင့်ဘုန်းကြီးကဒီရဲ့ရှိကရဲ့ဟောရကဥပဒနာညာဟောရကမဉ္ဇဏ်လို့ခင်ဗျားတို့ရွေးနိုင်ရခဲ့ပါဖြင့်အနိစ္စဝါဒသင်္ခါရကိုဒါမြင်ရင်ဘာညာခေါ်ကြမေးကြဥပါဒဝေယဓမီနောတဲ့ဖြစ်တော်လည်းပြတာမြင်ကုန်ဩဝိဇ္ဇာဤဥဇာတိဖြစ်ပြီးချုပ်တာမြင်ရင်ဩဥပဒနာညာဖြစ်ပြဟောနေတာဒီပါဠိကိုသိရလားသိရပါဘူးသိတာဥပဒမောတုခေါ်ဆိုတော့ဘယ်ညာပြတာမသိဘူးသိကံတို့ဖြစ်ပြနှစ်ပါးရဲ့ဥပဒမောချုပ်ခြင်းကုန်ခြင်းတည်းဝါချိုးရပုံရပြတဲ့နိဗ္ဗာန်တည်းသူခေါ်နိဗ္ဗာန်ပဲဝါချမ်းသာဖြစ်တယ်ရှင်းရမလားဒါဖြင့်နောက်ပါဠိကနိဗ္ဗာန်ပြအရာသုံးခုပါဠိကဥပဒနာညာပြဒါဖြင့်ဝိပဿနာရှိမှနိဗ္ဗာန်ရမယ်ဝိပဿနာမရှိရင်ဘုရားဘုန်းကြီးကပြောတာလားဖခင်ကဟောတာလားသိကြပါလားဒါဖြင့်ဒကာဓမ္မတို့ဝိပဿနာညာရှိသွားလို့ရှိရင်မဲ့ညာဆိုတဲ့နိဗ္ဗာန်မြင်တဲ့မဲ့ညာဧကံရပါတယ်ကဲကြည့်သေးကြလားကဲပါပြီယနေ့ဒီရင်တော်ကြပါ